ရခိုင်ပြည်နယ်ဆိုင်ရာအကြံပေးအဖွဲ့ကနေနှုတ်ထွက်သွားတဲ့ Richardson ရဲ့ပြောဆိုချက်တွေဟာတရားမဝင်ပါဘူးလို့နိုင်ငံတကာဗဟုအဖွဲ့ဝင်တယောက်ကတုံ့ပြန်ပြောကြားလိုက်ပါတယ်။မုံမြင့်စင်ကသတင်းပေးပို့ထားပါတယ်ရှင်။ဝါရင်အမေရိကန်တန်တမန်ဟောင်း Bill Richardson နှုတ်ထွက်သွားမှုနဲ့ပတ်သက်ပြီးသူရဲ့ထုတ်ပြန်ချက်ကတရားမဝင်ပါဘူးလို့ရခိုင်အရေးအကြံပေးကော်မတီမှပါတဲ့တောင်အာဖရိကကာကွယ်ရေးဝန်ကြီးဟောင်း Rolof Petrus Mia ကဇန်နဝါရီလ25ရက်ကြာသပတေးနေ့မှာပြောသွားပါတယ်။နိုင်ငံတကာဗဟုအဖွဲ့ဝင်လျောက်ထဲမှာသူဟာတဦးအပါအဝင်မှာ Obviously he didn't check with us. သူကဒီတင်ညာချက်မထုတ်ခင်ကျွန်တော်တို့နဲ့အတူမစစ်ဆေးခဲ့ပါဘူး။ပြီးခဲ့တဲ့နေ့လောက်ခရေကကျွန်တော်တို့လှုပ်ဆောင်နေတဲ့ကိစ္စအတော်များများကိုသူဝင်ရောက်ဆောင်ရွက်တာမျိုးမရှိတာဟာတိတ်ကန်ဆိုးသွားတယ်လို့လည်းကျွန်တော်ထင်ပါတယ်။ဘာပဲဖြစ်ဖြစ်ဒါဟာဒီတစ်ပတ်ထဲမှာနောက်ဆုံးသုံးတဲ့ချက်တွေချပြရဖို့အကြံပေးကော်မတီရဲ့ရည်ရွယ်ချက်မဟုတ်ပါဘူး။ Clinton အစိုးရကက်ဘိနက်အဖွဲ့ဝင်ဟောင်းဖြစ်သူ Richardson ဟာဇန်နဝါရီလ24ရက်ဗုဒ္ဓဟူးနေ့က Reuters သတင်းဌာနနဲ့အင်တာဗျူးမှာပြောထားတာကတော့ဗဟုအဖွဲ့ဟာပြဿနာကိုဖုံးဖိဖို့လှုံ့ဆော်နေတာကြောင့်ဗဟုအဖွဲ့ကနေနှုတ်ထွက်ထားကြောင်းနဲ့ဒေါ်အောင်ဆန်းစုကြည်ကိုလည်းကျင့်ဝတ်တိုက်ခါပိုင်းဦးဆောင်မှုမရှိဘူးလို့စွပ်စွဲပြောဆိုထားပါတယ်။Mr. Richardson ဟာရခိုင်ပြည်နယ်ကိုပထမဆုံးအကြိမ်သွားရောက်ခဲ့တဲ့အဖွဲ့ဝင်10ဦးပါရခိုင်ပြည်နယ်ခရီးစဉ်ကိုလိုက်ပါသွားတာမရှိပါဘူး။အစိုးရဘက်ကတော့သူဟာသူ့ရဲ့လုပ်ပိုင်ခွင့်တွေကိုကျော်လွန်ပြောဆိုတာတွေရှိတဲ့အတွက်ထုတ်ပယ်ခဲ့တယ်လို့မနေ့ကသတင်းထုတ်ပြန်ထားပါတယ်။ Mr. Bill Richardson အနေနဲ့သူပါဝင်ခဲ့တဲ့ကော်မရှင်ရဲ့လုပ်ပိုင်ခွင့်နဲ့မဆိုင်တဲ့ကိစ္စရဲ့အခုကိုရှုံးဝဲလူဆောင်လာခဲ့တာကိုကျွန်တော်ပြောဆင်းမောင်းဖြစ်ပါတယ်။တရားရုံးမှာစစ်စစ်နေတဲ့အမှုတစ်ခုကိုဩဇာလွန်မှုကိုစူးစမ်းမှုဟာတရားရုံးကိုခီမင်းမြင်ပြမှုကွန်တမ်မော့ဖ်ကောက်ကိုခေါ်တယ်။အဲ့တော့ပေါ်ပေါ်ချင်းချင်းကုလွန်ရာရောက်တယ်လို့အောင်းတစ်ဖက်ပေါက်တယ်မှာ။ကျွန်တော်နားလေသလောက်ဒီလိုအမှုကိစ္စမျိုးကိုစင်ကျင်သုံးသပ်ကန့်ကျွန်းနိုင်တာကတော့အဲ့ဒီအခွင့်အာဏာကနိုင်ငံတော်သံသရာကြီးပြမှာပဲရှိပါဘူး။နောက်တစ်ခုကဒီအမှုနဲ့ပတ်သက်လို့ဘယ်သူမှသူ့ရဲ့ကိုကျိုးစီးပွားအတွက်အခုမချတင်ပါဘူး။ဒီမူလပတ်သက်လို့ PRP မှုအမျိုးမျိုးလုပ်နေရတယ်တောင်းဆိုနေရတယ်ဒီအားလုံးကိုကျွန်တော်မြစ်တိုက်ခံရရှိပါတယ်။အဲ့ဒါကတော့သူတို့နှစ်ဦးတကယ်လွတ်မြောက်ရေးကိုအမှန်တကယ်လိုလားခင်လို့ဆိုရင်ဒီမူကိုကိုကျိုးစီးပွားအတွက်အဆုံးမချပါဘူး။ရခိုင်ပြည်နယ်ဆိုင်ရာအကြံပေးအဖွဲ့မှလူမှုဝန်ထမ်းကဲဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဒေါက်တာဝင်းမြတ်အေးဦးဆောင်ပြီးတော့ပြည်ရင်းပြည်ပပညာရှင်10ဦးနဲ့ဖွဲ့စည်းထားပါတယ်။အဲ့ဒီအဖွဲ့မှာထိုင်းဒုတိယဝန်ကြီးချုပ်ဟောင်းနဲ့နိုင်ငံသားရေးဝန်ကြီးဟောင်းဒေါက်တာဆူရာကီရက်စတီယာထိုင်းဆွီဒစ်ပါလီမန်ရဲ့ဗဟုအဖွဲ့ဝင်မစ္စတာအာဘန်အလင်းစပီကာအမေရိကန်နယူးမက္ကဆီကိုမြို့တော်ဝန်ဟောင်းဘီလ်ရစ်ချတ်ဆန်တောင်အာဖရိကကာကွယ်ရေးဝန်ကြီးဟောင်းမစ္စတာရူလော့ဖ်ပက်ထရစ်မီယာပရော်ဖက်ဆာလော့ဒ်ဒါဖီပရော်ဖက်ဆာလော့ဒ်ဒါဇီမြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ဥက္ကဋ္ဌဦးဝင်းမရကုလသမဂ္ဂလက်ထောက်အတွင်းရေးမူဟောင်းဦးထွန်းမြတ်မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်အဖွဲ့ဝင်ဦးခင်မောင်လေးအာဆီယံအစိုးရပိုင်းလူ့အခွင့်အရေးကော်မရှင်မြန်မာကိုယ်စားလှယ်ဦးလှမြင့်နဲ့ပြည်သူ့လွှတ်တော်ကျန်းမာရေးနဲ့အားကစားဖွံ့ဖြိုးရေးကော်မတီမှဒေါက်တာဒေါခင်ညိုတို့ပါဝင်ပါတယ်ကျွန်မမိုးမြင့်စင်ပါရှင်